မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ28ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းဖြစ်တဲ့ခမာယာ114ကို TNL ကသိမ်းပိုက်ရရှိသွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နောင်ချုံမြို့နယ်မှာရှိတဲ့ခမာယာ114ကိုသိမ်းပိုက်နိုင်ခဲ့ပြီပဲဖြစ်ပါတယ်စစ်ကောင်စီကင်းစင်နယ်မြေတော့မဖြစ်သေးပါဘူးလက်ရှိမှာတော့စစ်ကောင်စီရဲ့606တပ်ရင်းကတော့ရှိနေသေးတယ်လို့ TNL ရဲ့ပြောခွင့်ရပုဂ္ဂိုလ်ကပြောဆိုထားပါတယ်နောင်ချုံမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းများကိုဇွန်လ25ရက်နေ့မှာ TNL ကစတင်ထိုးစစ်ဆင်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီရဲ့ခမာယာ115တပ်ရင်းနောင်ချုံမြို့နယ်ရဲစခန်းဂန်းကော်တပ်စခန်းခဲမော်စစ်ကောင်စီတပ်စခန်းကြောက်ကျန်းတပ်စခန်းဆေးရုံတိုးဂိတ်စက်ရုံဘူရာယုံရွှေညောင်ပင်အုံမတီစတဲ့စစ်ကောင်စီတပ်စခန်းများကိုဇွန်လ25ရက်ကနေပြီးတော့ဇွန်လ26ရက်နေ့အတွင်းမှာသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်ဇွန်လ28ရက်နေ့မနက်7:00နာရီအချိန်မှာတပ်မတော်ကြီးအမှတ်606ဒုံးတပ်ရင်စခန်းကိုလည်းတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်ဒီကနေ့ဇွန်လ28ရက်နေ့မှာစစ်ကောင်စီရဲ့ခမာယာ114စခန်းကိုထပ်မံတိုက်ခိုက်သိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်1027စစ်စင်ရေးပထမလိုင်းကာလာမှာ TNL ကနမ်ဆမ်နံပါတ်2မန်တုံကုတ်ခိုင်နမ်ခမ်းမိုင်းငေါ့မိုင်းလုံမြို့အပါဝင်မြို့နယ်9ခုကိုသိမ်းပိုက်နိုင်ခဲ့ပြီးတော့1027စစ်စင်ရေးဒုတိယလိုင်းအစမှာနောင်ချုံမြို့နယ်တစ်ခုလုံးကိုသိမ်းပိုက်ရရှိဖို့အတွက်နှီးဆက်လာနေပြီဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မိုးကုတ်မြို့တွင်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်များဟာအရက်ဝတ်တွေနဲ့ထွက်ပြေးနေတဲ့အတွက်လိုက်လံရှင်းလင်းနေရပြီးတော့ဒေသခံများကိုအိမ်ထဲမှာနေထိုင်ပေးကြရန်မိုးကုတ်ဗျူဟာကသတိပေးချက်ထုတ်ပြန်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မိုးကုတ်မြို့ကစစ်ကောင်စီစခန်းများကို TNL မန္တလေး PDF မိုးကုတ်ဗျူဟာတရင်111 122 123 နဲ့124တို့ကပူးပေါင်းတိုက်ခိုက်နေခြင်းဖြစ်ပြီးတော့ဒီကနေ့ဇွန်လ28ရက်နေ့နေ့လယ်12နာရီခန့်မှာမိုးကုတ်ဗျူဟာကအရေးပေါ်သတိပေးခြင်းဖြစ်တယ်လို့သိရပါတယ်ဇွန်လ28ရက်နေ့မွန်းလွယ်3နာရီခန့်ကစတင်ပြီးတော့မိုးကုတ်မြို့တဲကိုပူးပေါင်းတပ်ဖွဲ့များကဝင်ရောက်ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်များကိုတိုက်ခိုက်နေခြင်းဖြစ်တယ်လို့သိရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေအရက်ဝတ်တွေနဲ့ပြေးနေတာတွေ့တယ်ဘယ်သူမှအပြင်မထွက်ကြဖို့အချင်းချင်းသတိပေးနေတယ်လို့မြို့ကန်တအုပ်ကပြောပါတယ်မိုးကုတ်မြို့ကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုများဇက်တိုက်ပြုလုပ်နေတယ်လို့သိရပါတယ် TNL ကလည်းဇွန်လ28ရက်နေ့မိုးကုတ်မြို့နယ်တိုက်ပွဲအခြေအနေကိုထုတ်ပြန်ရမှာအေးစေဒီမှာတပ်ဆွဲထားတဲ့စစ်ကောင်စီခလာရ88လက်အောက်ခံလပခခလာရ148တပ်စခန်းကို TNL ကထိုးစစ်ဆင်ခဲ့ပြီးတော့မိုးကုတ်ရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်းဖော်ပြထားပါတယ်ဒါအပြင်မိုးကုတ်မြို့တိုက်ပွဲမှာတော်လိုင်းတပ်ဖွဲ့များကဇွန်လ28ရက်နေ့အထိအေးစေဒီခလာရ148တပ်စခန်းမိုးကုတ်ရဲစခန်းဒေါ်နန်းကြည်တောင်စခန်းဗျူဟာစခန်းကုန်းရွှေသားရပန်းတပြေပြူရောင်ကုန်းမှာရှိတဲ့စစ်ကောင်စီတပ်စခန်းများကိုသိမ်းပိုက်ထားတယ်လို့သိရပါတယ်။ကြန့်ရှိနေတဲ့စစ်ကောင်စီတပ်စခန်းတွေကိုလည်းဆက်လက်ပြီးတော့တိုက်ခိုက်နေတယ်လို့သိရပါတယ်။မိုးကုတ်မြို့အနောက်ပိုင်းကတဲရံမှာဇွန်လ28ရက်နေ့နေ့လယ်ပိုင်းကလက်နက်ကြီးကြောက်ပောက်ကွဲပြီးတော့အမျိုးသမီးတအုပ်သေဆုံးခဲ့တယ်လို့ TNL ကအသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မကွေးတိုင်းမြို့တင်မြို့နယ်ငခုအိုင်ကျေးရွာနဲ့ဇီးလုံးဘော့ကျေးရွာကြားတစ်တုံးဦးစီးဌာနရုံးအနီးမှာလေရင်စီလာရောက်ပို့ဆောင်တဲ့ရင်တန်းကိုမိုင်းဆွဲတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီဘက်ကတေဆုံးမှုများပြားပြီးကားနှစ်စီးတိမ်းမောက်ပျက်စီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ25ရက်နေ့မနက်9:00နာရီအချိန်ကမှနေပြည်တော်ကနေမကွေးမြို့ကိုလေရင်စီလာရောက်ပို့ဆောင်တဲ့စီပေါစာကား9စီးနဲ့လုံခြုံရေးအဖြစ်လိုက်ပါလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားအယောက်20ခန့်ပါတဲ့ကားတစ်စီးကိုမြို့တင်မြို့နယ်ငခုအိုင်ကျေးရွာနဲ့ဇီးလုံးဘော့ကျေးရွာကြားတစ်တော်ဦးစီးဌာနရုံးအနီးအရောက်မှာမိုင်းရှစ်လုံးဖြင့်ဖောက်ခွဲတိုက်ခိုက်ရာစီပေါစာကားတစ်စီးနဲ့လုံခြုံရေးစစ်သားများလိုက်ပါလာတဲ့ကားတစ်စီးတိမ်းမောက်သွားပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သား73ဦးသေဆုံးခဲ့တယ်လို့သိရပါတယ်။မိုင်းရှစ်လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာပါ။မိုင်းဆွဲခံရပြီးတော့နောက်ရက်မှာနေပြည်တော်ဘက်ကိုပြန်ဆုတ်သွားတာအခုတော့စစ်ကြောင်းထိုးလာပြီးတော့ရွှေဘန်းမြောက်ဘက်တောင်တန်းပေါ်မှာအထိုင်ချပြီးတော့ရွာတွေဘက်ကိုရန်တပ်ပစ်ခတ်နေတဲ့တိုက်ပွဲတွေဖြစ်နေတယ်စစ်ခွေးတွေအခြေအနေကတော့တော်တော်ကိုရှုပ်နေတယ်လို့တိုက်တောင်းပြည်သူကာကွယ်ရေးတပ်ဖွဲ့ဒုတာဝန်ခံဖိုးခွားကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကိုပြည်သူကာကွယ်ရေးတပ်မတော်အမှတ်903တပ်ရင်းတပ်ခွဲ3တိုက်တောင်းပြည်သူကာကွယ်ရေးတပ်ဖွဲ့ကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့် update သတင်းကတော့စကိုင်းတိုင်းစကိုင်းမြို့ပေါ်မှာရှိတဲ့အမှတ်3ရဲလေးကျင်ရေးတင်နန်းကျောင်းကို drone နဲ့ဘုံကျဲတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီလက်အောက်ခံရဲအယောက်20တေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ25ရက်နေ့မွန်းလွယ်1:30မိနစ်ခန့်မှာစကိုင်းမြို့မှာရှိတဲ့အမှတ်3ရဲလေးကျင်ရေးကျောင်းကိုတော်လိုင်းတပ်ဖွဲ့များက drone နဲ့ဘုံသီးအလုံး20ကျော်ကျဲချတိုက်ခိုက်ခဲ့ပြီးတော့ရဲအယောက်20တေဆုံးကအများပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်တေတာကတော့ရဲတွေပဲလို့သိရတယ်အယောက်20တေတာအတီးဖြစ်ပါတယ်ထိခိုက်တွေလည်းများတယ်တန်းစီပြီးတော့အဆောင်ထဲကိုဝင်သွားတဲ့အချိန်အဆောင်တွေပေါ်ကိုချခဲ့တာတေဆုံးတန်ရရတဲ့သူတွေကိုတဲတာကား9စီးနဲ့စကိုင်းစေးုံတွေကိုတဲနေတယ်
ညဘက်ကျတော့လက်နက်ကြီးနဲ့ရမ်းပစ်တာတွေရှိတယ်ရဲတင်နန်းကျောင်းဆိုတော့တင်နန်းသားရဲတွေပဲဖြစ်မှာပါလို့စကိုင်း District Drone Force ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကိုစကိုင်း District Drone Force SDDF People's Night Defense Force မြင်းမူ PKDF MMU Phoenix SGG စကိုင်းခရိုင်အမှတ်ခွန်တပ်ရင်တပ်ခွဲလေးစကိုင်းခရိုင်အမှတ်2တပ်ရင်တပ်ခွဲ2 MMU PDF တော်ရင်တွတ်ပြီး SGP Camp 2နဲ့စကိုင်းခရိုင်မေဇိုင်းထုတ်လုပ်ရေးတို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ပဲခူးတိုင်းအုပ်ဖို့မြို့နယ်မှာအကြမ်းဖက်စစ်ကောင်စီအတွက်အလုတ်လုတ်ပေးနေတဲ့သူမြင့်နိုင်ဦးဆိုသူကိုပြစ်ခတ်ရှင်းလင်းရာနေရာမှာတင်ပွဲချင်းပြီးတိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ28ရက်နေ့မနက်8:00 နာရီခွဲအချိန်အုပ်ဖို့မြို့နယ်ထမ်းမင်ကုန်းအုပ်စုထမ်းမင်ကုန်းကျေးရွာမှာနေထိုင်တဲ့အသက်40အရွယ်မြင့်နိုင်ဦးဟာအကြမ်းဖက်စစ်ကောင်စီအတွက် PDF တပ်ဖွဲ့များရဲ့သတင်းများကိုစုံစမ်းထောက်လှမ်းကပေးပို့ခြင်းအကြမ်းဖက်စစ်တပ်ထံကိုမမှန်သတင်းများကိုပေးပြီးတော့ပြည်သူများကိုဖမ်းဆီးခိုင်းခြင်းများကိုလှုံ့ဆော်နေတဲ့အတွက်ပြစ်ခတ်ရှင်းလင်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်သူ့ရဲ့ယာခင်းထဲကိုအလားစောင့်ပြီးတော့တနက်နဲ့3ချက်ပြစ်ခတ်ရှင်းလင်းခဲ့တာပါစစ်ကောင်စီကိုမမှန်သတင်းတွေပေးပြီးတော့ပြည်သူတွေကိုဖမ်းခိုင်းတာတွေရှိတယ်သူဖမ်းခိုင်းလို့ဖမ်းခံရပြီးတော့ထိခိုက်သူတွေများလာတယ်ပြီးတော့သူကစစ်ကောင်စီအရာရှိတွေနဲ့အရက်လိုက်တောက်ပြီးတော့တော်လိုင်းတပ်ဖွဲ့တွေရဲ့သတင်းတွေကိုစုံစမ်းပြီးတော့ပေးပို့တယ်သူကြောင့်ထိခိုက်သူတွေများလာလို့အေးအေးယူခဲ့ရတာပါပစ္စည်းတွေကိုတင်စီခဲ့တာစစ်ကောင်စီတွေနဲ့ထိတ်တိုက်တွေ့တာမျိုးတော့မရှိခဲ့ဘူးလို့ Black Dragon GBK PDF တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းပြစ်ခတ်ရှင်းလင်းမှုကိုတာဝရီခိုင်တရဲ3832တပ်ခွဲ6 Black Dragon PDF တပ်ဖွဲ့ကလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့တနင်္သာရီတိုင်းတနင်္သာရီမြို့နယ်အတွင်းမှာရှိတဲ့ကျေးရွာများကိုအကြမ်းဖက်စစ်ကောင်စီကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့တိုက်လေရင်2စီးနဲ့ဘုံကျဲတိုက်ခိုက်ရာပြည်သူ2ဦးဒဏ်ရာရရှိခဲ့ပြီးတော့နေအိမ်များပျက်စီးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ28ရက်နေ့မွန်လွဲတနာရီ10မိနစ်အချိန်ကမှတနင်္သာရီမြို့နယ်အတွင်းမှာရှိတဲ့ကျွဲထင်းကုန်းရွာနဲ့အနီးတစ်ဝိုက်ကိုအကြမ်းဖက်စစ်ကောင်စီကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ပြည်သူများကိုပြစ်မှတ်ထားပြီးတော့ Jet Fighter 2စီးနဲ့အကြောင်းမဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီကတိုက်လေရင်နဲ့ဘုံအလုံး20ခန့်ကျဲချခဲ့ခြင်းကြောင့်ကျေးရွာနေပြည်သူ2ဦးထိခိုက်ဒဏ်ရာရရှိကနေအိမ်များပျက်စီးခဲ့ရတယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ပြည်သူများနေထိုင်တဲ့ကျေးရွာတွေကိုပြစ်မှတ်ထားပြီးတော့လေကြောင်းကနေအကြောင်းမဲ့ဘုံကျဲသွားတာပါစစ်ခွေးတွေကအခုလိုမျိုးအရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့အတွက်ကျေးရွာနေပြည်သူများအထူးသတိရှိကြဖို့အသိပေးကြပါတယ်လို့ဗိတ်ခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတစ်ကတာဝန်ရှိသူကသတိပေးပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာတကြောပြန်တိုက်ပွဲတွေပြင်းထန်လာတဲ့အချိန်မှာပဲစစ်ကောင်စီကစစ်မှုထမ်းအပတ်စဉ်1တင်တန်းစင်ပွဲကိုဒီကနေ့ဇွန်လ28ရက်နေ့မှာပြုလုပ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နိုင်ငံတော်ဝန်ကတိုင်းစစ်ဌာနချုပ်တွေမှာပြုလုပ်ခဲ့တာဖြစ်ပြီးတော့တိုင်းစစ်ဌာနချုပ်တွေရဲ့စစ်ကောင်စီတပ်အဆင့်မြင့်အရာရှိကြီးတွေနဲ့တိုင်းစစ်ကောင်စီအဖွဲ့ဝင်တွေတက်ရောက်တာကိုစစ်ကောင်စီထောက်ခံတဲ့ Telegram Channel တွေမှာဖော်ပြထားပါတယ်စစ်မှုထမ်းအပတ်စဉ်1ကိုပြီးခဲ့တဲ့ AP လကစတင်ခဲ့တာဖြစ်ပြီးတော့စစ်အခြေခံလေ့ကျင့်ရေးတင် जा ပေးပြီးတော့3လအကြာမှာအခုလိုသင်ခန်းဆင်းခဲ့တယ်လို့သိရပါတယ်သင်တန်းဆင်းတဲ့စစ်မှုထမ်းအရေးအတွက်ကိုဖော်ပြထားတာမရှိခဲ့ပေမဲ့ဗမာရေးရာနဲ့ပြည်ပခလေးလာစောင့်ကြည့်အဖွဲ့ BACS ကတော့ပထမအကြိမ်စစ်မှုထမ်းသင်တန်းမှာနိုင်ငံတော်ဝန်ကလူငယ်9000နီးပါးစုဆောင်းခံခဲ့ရတယ်လို့ဖော်ပြထားပါတယ်စစ်သင်တန်းဆင်းပြီးထားတဲ့သူတွေကိုဘလို့နေရာတွေမှာတာဝန်ချထားမလဲဆိုတာကိုတော့စစ်ကောင်စီကထုတ်ပြန်ထားတာမရှိသေးဘူးလို့သိရပါတယ်လက်ရှိမှာတော့စစ်မှုထမ်းသင်တန်းအမှတ်စဉ်3အထိစစ်ကောင်စီကဖွင့်လှစ်ထားပြီးတော့ဒေသတချို့မှာအမျိုးသမီးတွေကိုပါစစ်မှုထမ်းဖို့အတွက်စည်ရင်းကောက်ယူတာတွေရှိနေတယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့သူတို့ကပြောပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ